နယူးယောက်ပြည်နယ်မေဘက်စပင်းမြို့မှာအိမ်ယာစီမံကိန်းတစ်ခုရှိပါတယ်။ညာဆိုင်တို့တမား၃ယောက်ကအိမ်ဆောက်တက်တွေကိုစစ်ဆေးနေကြပြီးအရေးသေးမပြည့်လို့အငင်းပွားနေကြပါတယ်။တက်သားအပြည့်နဲ့ဆောက်ဖို့တက်မာတွေမှားထားတဲ့သူနဲ့တက်သားနဲ့အုပ်ကိုရောဖို့အတွက်အပားမှားထားတဲ့သူပြဿနာတက်နေတော့ခိုင်းဆိုတဲ့သူကခွေးဥတောင်ကြားလိုက်ရပါတယ်။ကြံတဲ့ယောက်ကတော့သူတို့အတွင်းနဲ့သူတို့ရန်ဖြစ်နေပြီးအတန်အောင်မကြားလိုက်တာကြောင့်ခိုင်းရတေချာပြော့ပြပါတယ်။အတန်အရာခွေးရအကြီးဖြစ်နိုင်တယ်ဆိုလို့ရန်ဖြစ်နေတဲ့သူတွေကတက်သားကလည်းအဲ့လိုအကြီးလိုတာမဟုတ်ရင်လေးတိုက်ပြီးလဲသွားလိုက်မယ်ဆိုကကားစံထိုးဖို့သွားပါတယ်။ခိုင်းလေသူမတင်ကဖြစ်နေတဲ့ကားတော့ကိုသွားကြည့်ပြင်မယ်ဘာမှမတွေ့လိုက်ရလို့စိတ်အေးသွားပြီးဘရာနှစ်ယောက်စီကိုပြန်လာပါတယ်။အဲ့အချိန်မှာကားဆက်သွားနှုတ်တဲ့သူကိုအကောင်တကောင်ကဆွဲခေါ်သွားပြီးကိုက်ဖြတ်ပြစ်လိုက်ပါတယ်။အနာအလူပါပြေးတိုက်ခိုက်တာမို့လို့ခိုင်းလေအုတ်ခဲပုံနေတော့မှပြေးပုံပါတယ်။အပြေကိုပြန်ချောင်းကြည့်တော့တေဆုံးနေတဲ့ဘရာနှစ်ယောက်ကိုမြင်လိုက်ရပြီးသူ့ဘေးနားကနေကျဲလောင်တဲ့မန်ဖီတန်ကြီးထွက်လာပါတယ်။ဒဲနဲ့ဆန်ကတော့အမှုဖြစ်တဲ့မျိုးကိုကားမောင်းလာပြီးထုံးစံအတိုင်းရိုးရမပြန်နှောင်ချင်းပလိနေကြပါတယ်။ဆာသူတို့မှာခိုးစနက်ရှိနေရမို့လို့မျက်လုံးနဲ့ဆိုးကိုတပတ်လည်းနဲ့ဆင့်ခေါ်ပြီးရောက်လာရင်ချင်းချောင်းမလို့ပဲဖြစ်ပါတယ်။ဒဲကတော့မသေးချာတဲ့အလုပ်ကြီးမို့လို့မလုပ်ချင်ကြောင်းနဲ့တခုခုဖြစ်ပြီးမင်းသိသွားလိမ့်မယ်လို့ပြောပါတယ်။ဆာကလည်းမင်းကအဖေမမဟုတ်တာငါကဘာလို့မင်းစကားနားထောင်ရမှလဲဆိုလို့ဒင်းကငါကမင်းကိုဟုတ်ပြီလားအဲ့တော့အကြီးစကားကိုနားထောင်လိုက်အမှုကြောင်းကိုပဲပြောပါလို့ပြောလိုက်ပါတယ်။ဆာလည်းပေးကက်ကက်လုပ်နေပြီးလူသွေးရောက်ကိုတိုက်ခိုက်ခဲ့တဲ့စစ်တပ်လူသားသမားအကြောင်းပြောပြပါတယ်။ဒဲဟာအဲ့ကောင်မှလက်သေးရင်ချိုထက်နေရသွားတယ်ရောပါလားဆိုလို့ဆန်အားတတင်းနဲ့မှမပါကြောင်းနဲ့အမှုဖြစ်တဲ့အချိန်ဟာလက်ပြဆောင်ဝန်အချိန်ပဲလို့ပြောပါတယ်။အဲ့အကြောင်းလက်ရှိအမှုကိုတမန်ဝန်ပလီလို့ကောက်ချက်ချလိုက်ကြပြီးအခင်းဖြစ်တော့ဟာအသက်ရှင်ကျန်ခဲ့တဲ့ခိုင်းစီကိုသွားကြပါတယ်။ခိုင်းဟာမျက်နှာနဲ့လည်းပဲဒဲဟာရခဲ့တာဖြစ်ပြီးအသက်ပေးရနေလွတ်လာခဲ့ပါတယ်။ဒဲနဲ့ဆန်ဟာစုံတော့ဒီပါလို့မိတ်ဆက်လိုက်ကြပြီးခိုင်းဟာဆန်ကိုကောက်ချောင်းဆွဲရသူလားလို့မေးလိုက်ပါတယ်။အမှုအတွက်တန်တရားရှိသူကိုပုံကျန်တဲ့ဘောရေးချစ်တဲ့စုံတော့တွေကိုခေါ်တာဖြစ်ပြီးခိုင်းဟာအဲ့လိုမျိုးတွေကိုသဘောကျတဲ့သူပဲဖြစ်ပါတယ်။ဒဲကလည်းဟုတ်တယ်ဒီကောင်ကပကြီးဆရာကြီးဥပညာကျောင်းဆင်းလို့ပြောလိုက်တာကြောင့်ဆန်လည်းဟိဟန်အပြင်းနဲ့ကောက်ချောင်းဆွဲဖို့ပြင်လိုက်ပါတယ်။ပြီးရနဲ့တန်တရားရှိသူရဲ့ပုံကိုအသေးစိတ်နဲ့အမှန်တိုင်းပြောဖို့ပြောလိုက်ပြီးသူတို့ထင်တာကိုပဲမေးပါတယ်။ဒါမဲ့ခိုင်းရဲ့အပြောအရလူသက်သမားဟာတာမန်သူပဲဖြစ်ပြီးအမွေးရဲ့လက်သေးတွေဘာတစ်ခုမှမရှိပါဘူး။ထူးခြားတာတစ်ခုရှိပြီးလက်မောင်းမှာကာတွန်းရုပ်ပုံတစ်ထူးရှိရဲ့ဆိုလို့ဒင်းဟာသူကြည့်ဘူးတဲ့ကာတွန်းကားတွေကိုထုတ်ပြောပါတယ်။ Road Runner နောက်ကိုလိုက်တဲ့ကောင်လေးဆိုလို့ဒင်းရဲ့အဖေကလည်း Wiley Coyote နဲ့အဆုံးသတ်သွားပါတယ်။အဲ့ဒီအချိန်မှာဒေါက်တာဂါရီဆင်ဆိုသူရောက်လာပြီးခိုင်းကိုအဆင်ပြေလားလို့မေးပါတယ်။ဒင်းကလည်းပြနေကြဆုံးလို့တသိပြအတူကြီးကိုပြလိုက်ပြီးမေးစရာလေးရှိလို့ပါလို့ပြောလိုက်ပါတယ်။ဆန်နဲ့ခိုင်ပဲကြံခဲ့ပြီးခိုင်းက "तू အသက်ရှိစေမသေးခင်လေးမှာဥပညာတပည့်ဆွဲထားတဲ့တန်တရားရှိသူပုံကိုမြင်ရရင်အာကားဘဝလူဖြစ်ရကြုံနေပါပြီ"ဆိုလို့ဆန်လည်းအချုံးမတက်ရသေးတဲ့ပုံကိုပြပေးလိုက်ပါတယ်။ခိုင်းလည်း"ဩငါဘော်ဓာတ်ကိုတတ်သွားတာဒီကောင်ပါလား"ဆိုပြီးဆန်ကိုအားပေးစကားပြောလိုက်ပါတယ်။ဒင်းကလည်းဆန်ရဲ့ပကြီးလက်ရာကိုကြည့်ကျူးနေလို့ဆန်ကအလောက်ကြောင့်မဲ့ပြောဖို့နဲ့သေသွားတဲ့နှစ်ယောက်ကဘာကြီးထူးခြားလဲလို့မေးပါတယ်။ဒင်းကလည်းသေသွားတဲ့နှစ်ကောင်ကဥရီကလီစာတွေအကောင်ဆုပ်ပြဲနေပြီမဲ့နှလုံးနေရာတော့အကောင်နဲ့ရှိနေအောင်မလို့တမန်ဝင်ပလီဗီဇာနဲ့တွေ့ဖယ်နေကြောင်းပြောပါတယ်။ဒါကြောင့်နတ်ဆိုးဝင်ပူနေရလို့ကောက်ချက်ပြောင်းခြင်းပြီမဲ့ကိုင်းကိုတက်နေနေအသီးစိတ်ပြောင်းဝင်လာကနေရာနဲ့ထွက်ပြေးသွားတာမလို့စဉ်းစားရချက်နေကြပါတယ်။တောအုပ်ကြီးတစ်ခုမှာလင်မြန်းတွဲရလမ်းပြောင်းနေကြပါတယ်။ယောက်ျားဖြစ်သူကလမ်းကိုအေးဆေးချလို့ရပါတယ်လို့ပြောနေပြီးလူနေအိမ်တစ်လုံးကိုရှာတွေ့သွားကြပါတယ်။အိမ်ထဲကနေအဖွားကြီးတယောက်ထွက်လာပြီးလမ်းပြောင်းနေကြလာလို့မေးပါတယ်။ဒီတော့ဟာအခုလိုပဲလမ်းပြောင်းတက်တဲ့အပြင်အိမ်ဆိုလို့လည်းသူ့အိမ်တလုံးပဲရှိကြောင်းပြောပါတယ်။တော်ရဲကပြန်ထွက်ဖို့ဆိုရင်လည်းကြောက်အောင်မလို့သူ့အိမ်မှာခဏနားကြဖို့ဖိတ်လိုက်ပါတယ်။မိမဖြစ်သူကမနာကျင်ပေမဲ့ယောက်ျားဖြစ်သူကပိုင်မုတ်ကိုစားကျင်နေလို့ခဏနားဖို့လုပ်ပါတယ်။မိမဖြစ်သူလည်းမတတ်တာပဲအိမ်ထဲကိုဝင်လာပြီးပိုင်မုတ်တူတူစားပေးလိုက်ပါတယ်။စားတော့ပြီးရနဲ့ပြန်မုတ်နှုတ်ဆက်ကြပြီးအထမှာရုတ်တရက်ဆိုသလိုဘိုက်တီအောင်လာပါတယ်။အမြင်နေလဲဝင်ွားလာတာမလို့အဖွားကြီးတို့ကိုဆေးခတ်လိုက်ပြီဆိုတာကိုသိသွားကြပါတယ်။အဲ့ဒီအချိန်မှာသဘောမနှောကောင်းနေတဲ့အဖွားကြီးကအယူတယောက်လိုဖြစ်သွားပြီးမိဖို့တွေကဒါနဲ့ယောက်ျားဖြစ်သူကိုဈေးပင်နဲ့ပြေးဆထိုးပါတယ်။မိန်းမဖြစ်သူကလည်းမလုပ်ဖို့အတွက်အော်ဟိတ်နေပြီးအဲ့မြင်ကွင်းကိုကလေးမလေးတယောက်ကစိုက်ကြည့်နေပါတယ်။ဒင်းနဲ့ဆန်လည်းထုံးစံအတိုင်းဆေးရုံဝင်ပြန်ရောက်လာကြပြီးအသက်ရှင်ကျန်ခဲ့တဲ့မိန်းမဖြစ်သူကိုအကျိုးကြောင်းလာမိကြပါတယ်။ဒေါက်တာဂါရီဆင်ကလည်းတို့မျိုးမှာဘာဖြစ်နေကြလဲလဲပြဆိုလို့ဆန်တို့ကတို့အတက်နိုင်ဆုံးဖော်ထုတ်ပေးပါမယ်လို့ပြောလိုက်ပါတယ်။ပြီးရနဲ့မိမဖြစ်သူကိုအကြောင်းဆုံးသွားမိကြတော့မိမဖြစ်သူကမဟုတ်ဘူးသူ့ကိုကြားလို့မစားလို့စိတ်မလွတ်သွားကြောင်းပြောပြပါတယ်။အဲအကြောင်းအဖြစ်ပြက်တွေကိုအဆဆုံးမြင်လိုက်ရပြီးသူ့ကိုတတ်ဖို့အလားမှာပြန်နှိုက်ခိုက်လိုက်တာကြောင့်အဖွားကြီးလည်းဘေးစင်းနဲ့ဆောင်မိသွားတယ်လို့ဆိုပါတယ်။ဒင်းတို့လည်းကြောက်လန့်တကြားနဲ့ပြောချင်တာကြီးပြောနေရကြတယ်ကလေးမလေးဆိုတာကိုကြားလိုက်ရပါတယ်။မိမဖြစ်သူကစိတ်ထဲထင်ပြီးရှောက်မြင်တာပါလို့ပြောပေမယ့်ဆန်တို့ကတော့အရာကြီးအသက်တွေပဲမို့လို့မြင်ခဲ့သမျှကိုအသေးစိတ်ပြောပြပါလို့ပြောလိုက်ပါတယ်။မိမဖြစ်သူလည်းအသက်ရှင်နှစ်အရွယ်လောက်ရှိတဲ့သပင်အနံ့ရောင်တဲ့ကလေးမလေးကိုမှန်တဲ့ကနေမြင်ခဲ့ရကြောင်းနဲ့အဲ့ကလေးမလေးကတကယ်ရှိရလားလို့မေးပါတယ်။ကလေးမလေးကအဲ့ညင်ခွင်းကိုမြင်လိုက်ရတာမို့လို့တနာပါရီလို့ပြောနေရကြောင်းဒင်းတို့လည်းအခင်းဖြစ်တဲ့အိမ်ထဲကိုခိုးဝင်ကြပါတယ်။တအိမ်လုံးကိုပတ်ရှာကြည့်ပြီးမှဆာလဖာနဲ့အခြားဘာဝမမြင်ရပဲဗရင်းပေါက်မှာတော့ EMF ကိုမြင်လိုက်ရတာကြောင့်ဗရင်းပေါက်မှာဝိညာဉ်တစ်ခုရှိခဲ့ရတော့တေချာကြောင်းသိလိုက်ရပါတယ်။အဲ့ဒီအချိန်မှာဆန်ကသူထင်နေတဲ့ theory တစ်ခုကိုပြောပြပါတယ်။
အဲ့ဒါတော့အခုလက်ရှိဖြစ်နေတဲ့အမှုတွေဟာ fairy tale ပုံမြင်နေတဲ့တူနေကြောင်းပြောပါတယ်။ဒါကလည်းမင်းမဆက်ကအဲ့လိုထွက်တာမထူးဆန်းပေမဲ့အခုလောက်ကြီးရောမိမမဆန်ပါနဲ့ကွာဆိုလို့ဆန်ဟာအခုကြုံနေရတာတကယ်ပုံမြင်ဆန်နေတာလို့ပြောပါတယ်။ဒါကလည်း fairy tale ပုံမြင်နေရဘလို့လုပ်ပြီးလူတွေတင်နေရလဲဆိုလို့ဆန်ဟာမူရင်း green ညောင်ရဲ့တထောက်တညပုံမြင်နေရလိန်ချမ်းဖတ်မှုတွေရက်ဆက်မှုတွေနဲ့အကြမ်းသာတပ်ဖြတ်ပုံတွေပါတာဖြစ်ပြီးနောက်ပိုင်းမှာ Disney ကပြန်လိုက်ပြင်ဆင်ကအဲ့ရွယ်ပုံမြင်ဖြစ်ပြောင်းလိုက်တာဖြစ်ကြောင်းပြောပြပါတယ်။အခုဖြစ်ခဲ့တဲ့အမှုတွေကလည်းတေချာကြည့်ရင်အရာစီမံကိန်းတို့ဟာမြေကွင်းနဲ့ဝတ်သုံးကောင်ဆိုလို့ဒင်းလေခိုင်းလို့ဟာဝတ်တုတ်တွေဆိုတာကိုတတိထားမိသွားပါတယ်။အခုလည်းတောအုပ်ထဲကအဖွားကြီးမို့လို့နောက်ဖြစ်မဲ့အမှုတွေကလည်းပုံမြင်တွေကလိုပဲဖြစ်လောက်မယ်လို့ပြောပါတယ်။အဲ့ပြင်ကလေးမလေးကလည်းအမှုရဲ့ဘိုးဖြစ်နိုင်ပြီးသူတင်လာတာမမှားရင်အရာစီမံကိန်းတို့ကလည်းအဲ့ကလေးမလေးရှိနေလောက်တယ်လို့ပြောပါတယ်။အဲ့ဒါကြောင့်မြို့ထဲမှာလူခဲပြီးတော့ဆနစ်ဝင်းကျင်အတွင်းတည်ဆုံခဲ့တဲ့ကလေးမလေးဒီကိုလိုက်ရှာကြပါတယ်။ဒါမဲ့ဒင်းဟာမြို့မှာအဲ့လိုပုံစံကလေးမလေးကိုတယောက်မှမတွေ့ခဲ့ရကြောင်းနဲ့မင်းဟောတခုခုကြပြီလားလို့ဆန်ကိုမိပါတယ်။ဆန်ကတော့အမှုတက်ဘာမှမသိရသေးပေမဲ့1930တုန်းကဖြစ်ခဲ့တဲ့ဗြိတိန်ဟာကလေးမလေးတယောက်ကထူးဆန်းတဲ့အမှုကြောင်းပြောပြပါတယ်။ဒင်းဟာဗာလဲ "तू ကရော fairy tale တွေကိုသဘောကျရလား"ဆိုလို့ဆန်ကအဲ့လိုမဟုတ်ကြောင်းနဲ့အဲ့ကလေးမလေးဟာမျောနေခဲ့တာဖြစ်ပြီး "तू မျောနေတော့မှစိတ်ကမျောရနေအားကောင်းပြီးတော့ဝိညာဉ်အဖြစ်နဲ့အရာရာကိုထိချုပ်သွားနိုင်ကြောင်းပြောပြပါတယ်။"အဲ့လိုမျိုးပုံမြင်အကြောင်းတွေတော့ချောက်ပြောလာကြပြီးလမ်းမှာသူတို့ခဏခဏမြင်နေရတဲ့ဖားကိုမြင်လိုက်ရပါတယ်။ဒင်းဟာဆန်အောင်ဆက်ကြည့်လိုက်ပြီးအဲ့ဖားကိုနမ်းလိုက်ရင်စော်အလန်းလေးဖြစ်သွားမှလားလို့မေးလိုက်ပါတယ်။ဒါမဲ့ဆန်အားအနာအိမ်ကိုကြည့်လိုက်မိပြီးအိမ်ရှိကဖယုံသီးကြီးကိုမြင်လိုက်ရပါတယ်။ဒင်းဟာဟောလုံးဝင်းလေးကွာလို့ပြောလိုက်ပြီးမှဆန်အားတော့ဖယုံသီးကမြင်လေကြွက်တေကမြင်ဖြစ်တာစင်ဒရယ်လာဇလန်လေးလို့ပြောလိုက်ပါတယ်။ဒင်းကလည်းဆန်ကိုမင်းငယ်ပါအောင်ရှိသေးရဲ့လားလို့မေးလိုက်ပြီးဆန်စိတ်ချမ်းသာအောင်လို့အိမ်ထဲကိုဖောက်ဝင်ပေးလိုက်ပါတယ်။တဲ့ရင်လုံးဟာလူချေတိတ်နေပြီးမိဖို့တွေကနေအော်ရင်နေတဲ့အတန်ကိုကြားလိုက်ရပါတယ်။ဒင်းတို့လည်းနောက်ဖွေးကိုပြင်ဝင်သွားတော့လက်ထိတ်ခတ်ခံထားရတဲ့ကောင်မလေးကိုမြင်လိုက်ရပြီးသူ့မိတွေကစိတ်ဖောက်ကအခုလိုရထလုံနေရလို့ပြောပြပါတယ်။ဒင်းလည်းအိမ်ထဲမှာကလေးမလေးကိုမြင်တာကြောင့်အနောက်ကနေချက်ချင်းပြေးလိုက်ပါတယ်။တနေရာရောက်မှာတော့မင်းကဘသူလဲလို့မေးလိုက်တာကြောင့်ကောင်မလေးကဖြက်ခနဲပြောက်သွားပြီးနေရာမှာပန်းသီးတစ်လုံးပဲကျန်ခဲ့ပါတယ်။ဆန်လည်းကောင်မလေးကိုစိတ်ယုံလိုက်ဖို့ပေးပြီးဒင်းစီကိုပြန်လာပါတယ်။လင်းကလည်းအကြောင်းစုံပြပလိုက်ပြီးပန်းသီးကိုပြလိုက်တာကြောင့်ဆန်အားကောင်မလေးရာစနိုးဝိုက်ပဲလို့ပြောလိုက်ပါတယ်။လင်းကလည်းစနိုးဝိုက်ကဘာဖြစ်သွားရလဲမိတွေးရာဖင်ကြီးကြီးနဲ့မလားဆိုလို့ဆန်အားပုံမြင်ထဲမှာမင်းကြည့်ဘူးတဲ့စကားနဲ့မတူဘူးလို့ပြန်ပြောလိုက်ပါတယ်။စနိုးဝိုက်ကိုသူ့မိတွေးရာအစိတ်ပန်းသီးကျွေးလိုက်တာဖြစ်ပြီးအဲ့ဒီစိတ်ကြောင့်စနိုးဝိုက်ကတေတူနိပါအဖြစ်နဲ့ညောသွားခဲ့ရလို့ပြောပြပါတယ်။အဲ့အကြောင်းဆေးရုံသွားကြပြီးမျောနေတဲ့ကလေးရရှိမရှိစုံစမ်းကြပါတယ်။ဆေးရုံမှာအဲ့လိုကလေးမလေးတွေမရှိဘဲမျောနေတဲ့တူဦးတော်လူနာဆိုလို့ခါလီကားတဲ့စင်မဲရှိရလို့ပြောပါတယ်။ခါလီယာဒေါက်တာဂါရက်ဆီရဲ့သမီးဖြစ်ပြီးမျောနေတာဆယ်စုနှစ်စုလောက်ကြာနေပြီပဲဖြစ်ပါတယ်။အသက်ရှင်မှုအခွင့်မရှိတော့ပေမဲ့ဒေါက်တာဂါရက်ဆီကအခုဒီအသက်ဆက်ပြီးနေရအောင်တည်လိုက်ရပါတယ်။ဒေါက်တာဂါရက်ဆီကသူ့သမီးလေးကိုအဲ့ရဝင်ပုံပြင်နေခဏခဏဖတ်ပြတတ်ပြီးအခုဆိုရင်ဝင်းယူနီကောင်မလေးနဲ့လှည့်ဖြားတတ်တဲ့ဝင်းပလီအကြောင်းရောက်နေပါတယ်။အဲ့ချိန်တစ်ပိုင်းတည်းမှာပဲဝင်းပလီစိတ်ပေါက်နေတဲ့သူကအဖွားကြီးတစ်ယောက်ကိုကားပေါ်မှာကိုက်ဖြတ်လိုက်ပါတယ်။အဲ့ညင်ခွင်ကိုအသက်ရှင်နှစ်အရွယ်ကလေးမလေးခါလီယာစိုက်ကြည့်နေပါတယ်။ဒင်းနဲ့ဆန်ကလည်းကာလီစီကိုရောက်လာကြပြီးဒေါက်တာဂါရီဆင်ကပုံပြင်ဖတ်ပြနေတာကိုမြင်လိုက်ရပါတယ်။အဲဒါကြောင့်ဒေါက်တာဂါရီဆင်နဲ့စကားစမိပြောကြရင်ကလေးမလေးကအဆုံးချုပ်ဆေးရည်တောင်းပြီလို့အခုလိုမျိုးဆေးရုံရောက်လာတာကိုသိလိုက်ရပါတယ်။သူကအဲ့ဒီအချိန်မှာဆေးရုံမှာရှိနေရဖြစ်ပြီးသူဇနီးကကလေးကိုထိနေရဖြစ်ကအဆုံးချုပ်ဆေးရည်ကလေးရဲ့ထဲကိုဘလို့ရောက်သွားလဲဆိုတာကိုမသိဖြစ်နေပါတယ်။ဒင်းကလည်းဇနီးဆိုတာမိထွေးလားဆိုလို့ဒေါက်တာဂါရီဆင်ကဟုတ်ကြောင်းနဲ့ဘလို့သိရလဲလို့မေးလိုက်ပါတယ်။ဒင်းကလည်းစိတ်ထဲထင်လို့ပြောလိုက်တာပါလို့ချောချလိုက်ပြီးမိထွေးဖြစ်သူကတည်သွားပြီဆိုတာကိုသိလိုက်ရပါတယ်။မေးချင်တာမေးပြရနဲ့ဒင်းဟာဆန်ကိုအသေးစိတ်ပြန်ပြောပြပါတယ်။မင်းလည်းအဲ့ရောက်ဝင်ပုံမြင်နေတည်တလို့ငါကလည်းရုပ်ရှင်နေအကြောင်းတည်ကြောင်းနဲ့အခုကိစ္စမှာကလေးမလေးကအညိုးရည်နဲ့လမ်းမအောင်ရောက်နေရလို့ပြောပါတယ်။အဖြစ်မှန်ကိုအဖေဖြစ်သူကိုသိစေချင်တာဖြစ်ပြီးနီးညွန့်ညွန့်နဲ့စူးစမ်းတာမရလို့သူ့အဖေဖက်ပြနေတဲ့ပုံမြင်တွေကိုစိတ်ဆွဲပြီးမလုပ်တင်တာတွေကိုဒေါသစိတ်နဲ့လုပ်နေရဖြစ်ကြောင်းပြောပြပါတယ်။အဲ့ဒီချိန်မှာစင်းရုံကိုလူနာတယောက်ချက်လာပြီးအတိုက်ခိုက်ခံလိုက်ရတဲ့အဖွားကြီးပဲဖြစ်ပါတယ်။ဒင်းတို့လည်းအချိုးချောင်းမေးကြည့်တော့ကားကိုလူဖို့အတွက်တိုက်ခိုက်သွားတာဖြစ်ပြီးအဖွားကြီးမှာမြေးမလေးချန်နေတာကိုသိလိုက်ရပါတယ်။ဒင်းတို့လည်းခုနကဒေါက်တာကာရိုဆင်ဖတ်ပြတဲ့ပုံမြင်အရဆိုရင်ဒါဝေယုန်နီကလေးမလေးနဲ့ဝင်းပလီပဲဆိုတာကိုသိလိုက်ကြပါတယ်။အဲအကြောင်းဆန်ကိုဒီကိစ္စကိုဖော်ထုတ်လိုက်ဖို့နဲ့သူကတော့ကလေးမလေးစီကိုသွားမဲ့ဝင်းပလီကိုလိုက်တားလိုက်မယ်လို့ပြောလိုက်ပါတယ်။ဝင်းပလီစိတ်ပေါက်နေတဲ့လူကလည်းအဖွားဖြစ်သူရဲ့ကားနဲ့ဝက်စုံနီဝတ်ထားတဲ့မြေးမလေးကိုကားပေါ်တင်ပြီးသွားပါတယ်။ဆန်ကလည်းဒေါက်တာကာရိုဆင်နောက်ကိုလိုက်ပြီးအဖြစ်မှန်ကိုတူတူနဲ့လူရင်းရှင်းပြလိုက်ပါတယ်။ကာရိုဆင်ကလက်မခံနိုင်ဖြစ်နေရမလို့ဆန်ကခမည်းသမီးကခမည်းအနားမှာရှိနေတယ်လို့ပြောလိုက်ပါတယ်။အဲ့တော့မှဂါရီဆင်ကမင်းရောမြင်ရလားလို့မိလာပါတယ်။သူသမီးလေးကိုအရေးလိုလိုပါလို့နဲ့သူခဏခဏမြင်နေဆိုပြီးဝန်ခံတာကြောင့်ဆန်အားလည်းခမည်းသမီးကိုအခုလိုဖြစ်အောင်လုပ်တာမိတွေးဖြစ်သူဖြစ်ပြီးခမည်းသမီးကအဲ့ကိစ္စကိုအမှန်တိုင်းသိစေချင်လို့အခုလိုမျိုးလူရေလိုက်တက်နေရလို့ရှင်းပြပါတယ်။တစ်ဖက်မှာတော့ဒင်းကဝင်းပလီကိုချီရကောက်မိသွားပြီးအချိန်မဆွဲဘဲဝင်တွေ့ပါတယ်။သူတပြန်ကိုတပြန်ဆော်ကြရင်လည်းနှစ်ကောင်လုံးအထိနာနေပြီးခါလီကလည်းအဲ့နေရာမှာရှိနေပါတယ်။အဲ့ဒီချိန်မှာဂါရီဆင်ကသမီးလေးလိုခေါ်လိုက်ပြီးအဖေ့စီလာပါအောင်အခုဖြစ်ပျက်တရားသမီးမေလောက်တာလို့မိလိုက်ပါတယ်။
ခါလီလေးဒင်းတို့တက်နေတဲ့နေရာနေပြောက်ပြီးသူ့ဘေးစီကိုရွက်လာပါတယ်။အဖေဖြစ်သူကသမီးအဲ့အရာကြီးကအမှန်ပဲလားဆိုလို့ကလေးမလေးကလည်းခေါင်းငိမ့်ပြလိုက်ပါတယ်။အဖေဖြစ်သူကလည်းသမီးစကားကိုနားမထောင်မိရဲ့အတွက်တောင်းပန်လိုက်ပြီးသူ့ကြောင့်သူ့သမီးလေးအခုလိုဖြစ်သွားရတာဆိုပြီးဝမ်းနည်းသွားပါတယ်။အဲ့အကြောင်းအဖေအကူအားလုံးတည်သွားပါပြီ။သမီးကိုလည်းဒီလိုဘဝကြီးနဲ့မထားကျင်တော့ပါဘူး။သမီးကိုအဖေလက်လွတ်လိုက်ပါတော့မယ်လို့ပြောလိုက်ပြီးမကြခင်ပါပဲခါလီကနှလုံးခွန်ရက်ကချုံငိမ့်သွားခဲ့ပါတယ်။တဲရလေဝမ်ဘလီကောင်ကိုကကြီးနဲ့ထိုးကန်ပြီးမှအသိစိတ်ပြန်ဝင်လာလို့ဆန်လုံးနဲ့နေပြီဆိုတာကိုသိသွားပါတယ်။ပြီးရနဲ့ဆေးရုံကိုပြန်လာပြီးဒေါက်တာကာရီစီကိုနှုတ်ဆက်ပါတယ်။ကာရီစင်ကသူသမီးလေးရာသူ့ဘဝမှာရှိတဲ့တခုတည်းသောအဖိုးတန်လေးပါလို့ပြောလိုက်ပြီးဒင်းတို့ကိုနှုတ်ဆက်ကထွက်သွားပါတယ်။တဲရလေကာရီစင်ကမင်းတို့ဥပမာပဲဆန်လို့ပြောလိုက်တာကြောင့်ဆန်ကဘာလဲငါ့ရောမင်းကိုလက်လျှော့ပြီးတော့တွားခိုင်းလိုက်ရမှာလားလို့မေးလိုက်ပါတယ်။တဲရတော့ဆန်ရဲ့အမေကိုပြန်မဖြေပဲလက်ထွက်သွားပါတယ်။အဲ့လိုနဲ့ညာရဲ့ချီုံရောက်တော့ဆန်တရာကိုဒင်းလေးကိုချောင်းပြီးအပြင်ကိုခိုးထွက်ပါတယ်။လန်းစုံအောင်သွားပြီးသူ့တပ်ပုံနဲ့ဟိုတူးအစီရင်ကိုတုံးကမျက်လုံးနှီးနဲ့ဆိုးကိုဆင့်ခေါ်လိုက်ပါတယ်။နဆိုးကလည်းချက်ချင်းရောက်လာပြီးပထမအုပ်သို့တွေ့ဆုံမှုလေးပါပဲဆန်ဝင်ချက်စတာလို့မိတ်ဆက်ပါတယ်။ဆန်ကတော့သူကအပေးယူလို့ပို့လာတာပါဆိုပြီးတနက်နေ့ချိန်လိုက်ကဒင်းကိုပြတ်လွတ်ပေးဖို့နဲ့အပေးယူကိုဖျက်လိုက်လို့ပြောပါတယ်။အဲ့ဒါဆိုဒင်းလည်းရှင်မယ်ငါလည်းရှင်မယ်မင်းလည်းမသိတော့ဘူးအဲ့လိုမဟုတ်ရင်တော့ငါတို့တရားမဲ့အတူတူမင်းကိုပါတတ်မယ်လို့ပြောပါတယ်။နဆိုးကလည်းခိုးစနက်ကိုကြည့်လိုက်ပြီးမူရင်းမဟုတ်ကြောင်းနဲ့အဆုံးထက်နေရမို့လို့ရူဘီခွေးမှဒီကိစ္စကိုဝင်ရှုပ်ပြန်ပြီလို့ပြောလိုက်ပါတယ်။ပြီးရနဲ့ဆန်ကိုတခြားပြန်စင်းစားဖို့နဲ့မင်းဟာမကောင်းဆိုးဝါးဆက်သူကြီးနော်အဆုံးမဲ့ဆွမ်းအားတွေကိုရမှဖြစ်တဲ့အပြင်ဒင်းဟာမင်းကိုအမြဲလမ်းနောက်ချက်နေရဲကောင်းပဲသူတည်သွားရင်မင်းတို့ချင်တာတွေကိုလုံးလုံးရပြီလေလို့ပြောပါတယ်ဆန်ကတော့သူ့ကိုအပူစကားရံပြောဖို့နဲ့စာချုပ်ကိုမဖြတ်ပြီးရင်တကယ်ပြစ်တော့မယ်လို့ပြောပါတယ်အဲ့တော့မှမျိုးလုံးနေတဲ့ဆိုးဝါးစာချုပ်ကဖြတ်လို့မရကြောင်းနဲ့သူကအယောင်ဝဲတမားတတာပါပဲလို့ပြောပါတယ်အယောင်ဝဲတမားတိုင်းရဲ့နောက်မှာပိုင်ရှင်ဆိုတာရှိတဲ့ပင်မို့လို့အယောင်ဝဲတမားတယောက်တည်သွားလဲစာချုပ်ကပိုင်ရှင်စီမှာရှိနေအောင်ပါပဲလို့ပြောပြပါတယ်ဆာပိုင်ရှင်ကဘာလုပ်လဲဆိုလို့မျက်လုံးနှိနေဆိုးွားဒင်းကိုလိုချင်တဲ့နှဆိုးတွေကအများကြီးရှိကြောင်းနဲ့သူပြောနေတာဆိုလို့ဒါအကုန်ပဲလို့ပြောလိုက်ပါတယ်ဆာကလည်းစိတ်ပက်လက်ပက်ဖြစ်သွားပြီးမျက်လုံးနှိနေဆိုးကိုတခါလေးပြတ်တက်ပြစ်လိုက်ပါတယ်